မနီလာဝင်ဟာမွန်ပြည်နယ်ကနေရန်ကုန်ပညာရေးတက္ကသိုလ်မှာပညာလာသင်နေတဲ့သူပါ။ဒါပေမဲ့လည်းရန်ကုန်မြို့ရဲ့အဓိကကျတဲ့နေရာမှာပညာသင်ကြားနေပေမဲ့စိတ်မလုံခြုံမှုတွေကိုတော့ခံစားနေရပါတယ်။ဒါကတော့သူတို့လိုကျောင်းသူတွေကိုအမျိုးသားတွေကလိန်ပိုင်းဆိုင်ရာနှောက်ယှက်စော်ကားနေလို့ပါ။ဟုတ်ပြီကျမတို့ကျောင်းအနေပြန်တဲ့အခါမှာဆိုရင်တယောက်တည်းပြန်တဲ့အခါလည်းရှိတယ်နှစ်ယောက်ပြန်တဲ့အခါလည်းရှိတယ်ပေါ့နော်။ဒါဆိုအဖြစ်တော့ကျမတို့ကအတန်းလွတ်တဲ့အချိန်တွေကမတူတော့တယောက်တည်းပြန်လာတယ်ကများကြတယ်။အဲ့လိုများတဲ့အခါမှာဆိုလို့ရှိရင်လမ်းမှာရက်ထားတဲ့ကားပေါ်ကနေပြီးတော့အမျိုးသားတွေကစားနောက်ချင်းရောအမျိုးသမီးတိုင်းခံရတယ်ပေါ့။ကျောင်းသူတိုင်းခံရတယ်ပေါ့။အဲ့လိုမျိုးစားနောက်တဲ့အခါမှာဆိုလို့ရှိရင်တချို့ကတော့ပါးစပ်နဲ့ပဲစားလိုက်တယ်လမ်းအော်ပြီးစားတယ်။တချို့တွေကြတော့ဗာလဲဆိုသူတို့ကားတွေကနေဇက်ကားတွေဖြွင့်ပြတာမျိုးတွေပြီးလို့ရှိရင်တချို့ကြတော့သူတို့ရဲ့ဟိုဟာလမ်းအင်္ကာကိုကင်ပြီးတော့ပြတာမျိုးတွေအဲ့လိုမျိုးတွေပါကြုံခဲ့ရပေါ့ကျမတို့ကအဲ့ဒီလိုကျောင်းသူတွေကိုလိန်ပိုင်းဆိုင်ရာနှောက်ယှက်စော်ကားတာဟာအခုမှမဟုတ်ပဲသူတို့ရှိကကျောင်းသူတွေကလည်းအဲ့ဒီလိုစားနှောက်စော်ကားတာကိုခံခဲ့ရတယ်လို့ကျောင်းသူတွေကပြောပါတယ်။ဒါကြောင့်ကမာရွတ်ရေစကန်မှာတွားရောက်အမှုဖွင့်ခဲ့တဲ့ဖြစ်စဉ်တွေလည်းဖြစ်ခဲ့မှုပါတယ်။အဲ့ဒီလိုလိန်ပိုင်းဆိုင်ရာနှောက်ယှက်စော်ကားတာဟာရန်ကုန်ပညာရေးတက္ကသိုလ်နားမှာလည်းမဟုတ်ပဲမြန်မာနိုင်ငံအနှံပြားမှာရှိနေတယ်လို့အမျိုးသားတွေပါခံစားနေရတာဖြစ်တယ်လို့လွှတ်တော်ကိုယ်စားလှယ်ဟောင်းတယောက်ဖြစ်တဲ့ဒေါက်တာဒေါညိုသင်းကပြောပါတယ်။တချို့တွေကတော့ဒီကိစ္စလောက်ကတော့ဟိုပြစ်မှုလေးကသေးပါတယ်ဆိုမှတ်ယူကြတာရှိတယ်ပေါ့နော်အမှန်ကတော့ဟိုပေါ့နော်အမျိုးသမီးတယောက်ကိုပဲဖြစ်ဖြစ်အမျိုးသားတယောက်ကိုပဲဖြစ်ဖြစ်သူမနစ်မြို့တဲ့အကြောင်းကြီးက तू ဘလို့မှခံစားလို့မရတယ် तू သီးမခံနိုင်တဲ့ကိစ္စတစ်ခုကိုပေါ့နော်ကျူးလွန်နေသူတွေကလှုပ်တယ်ဆိုလို့ရှိရင်ပေါ့နော်အာဒါလိမ္မာဆိုင်ရာထိပါနှောက်ယှက်ဖို့ပါပဲပေါ့နော်အဲ့တော့အမျိုးသမီးမှဖြစ်တာမဟုတ်ပါဘူးပေါ့နော်အာကျူးလွန်နေသူကဒါမျိုးသားလည်းဖြစ်နိုင်တယ်အမျိုးသမီးလည်းဖြစ်နိုင်တယ်ပေါ့နော်ဟိုအဲ့ဒီအထိပေါ့နော်ချေချေပြန့်ပြန့်ကိုနားလည်စေချင်တယ်ပေါ့အဲ့ဒီလိုစော်ကားနှောက်ယှက်မှုတွေအတွက်တော့ရာဇတ်တကြီးပုံမှန်3-5လေးနဲ့တရားစွဲနိုင်တယ်လို့လိန်ကျန်းဘက်ဇက်ကားတွေကိုပြတာတယ်ဆိုရင်တော့ဆက်သွေးဥပဒေပုံမှန်နဲ့တရားစွဲနိုင်တယ်လို့ရှင့်ညီတွေကပြောပါတယ်အခုချိန်မှာတော့အဲ့ဒီလိုစနောက်ပြီးလိန်ပိုင်းဆိုင်ရာနှောက်ယှက်စော်ကားတာဟာမထူးဆန်းတော့တဲ့ဒလိတစ်ခုလိုလည်းဖြစ်နေပါတယ်ဒါကြောင့်တကူရောပရိုက်တာကွန်ရက်ကိုတီထောင်ခဲ့တဲ့ဒေါခင်နင်းကြည်သာကတော့အဲ့ဒီနှောက်ယှက်စော်ကားတာတွေပါပြောဖို့အခြေခံအကြောင်းတွေမှာလူအချင်းချင်းအပြန်အလှန်လေးစားဖို့အလေးနက်ထားသင်ပေးတဲ့လို့လည်းအခုလိုသုံးသပ်ထားပါဗျ။အထူးသဖြင့်ပေါ့နော်။ပညာနဲ့အလန်းဝေးတဲ့နေရာတွေပညာနဲ့အလန်းဝေးတဲ့ဘယ်လိုလဲ။ဂျောင်ကြလောင်းတဲ့နေရာတွေအဲ့လိုနေရာမျိုးတွေနောက်တစ်ခုကအဲ့လို online လို့ဘာလို့မှဟိုတေချာသွားပြီးတော့ဒီကြအတိုင်းဝိုင်းကန်းကန်းနဲ့အတိုင်းဝိုင်းတောင်းမမုံနဲ့အစားမဖတ်နိုင်ကြတဲ့လူတွေမှာဆိုရင်အဲ့လိုနေရာမျိုးတွေရောက်သွားရင်ပိုဆိုးတဲ့မိန်းကလေးတွေဆိုရင်ခရမ်းအန္တရာယ်ကြီးတဲ့လူအောင်ခံစားရတယ်တစ်ခါတည်းရင်ကျရင်လူတွေအများကြီးရှိတယ်ခြားမိန်းကလေးတွေလည်းရှိတယ်ကိုတယောက်တည်းမင်းလျှောက်လာတယ်နောက်ကြလေးတွေလည်းစားတယ်မိန်းကလေးတွေလည်းစားတယ်ဘေးနားနေအတူတူဝိုင်းလျှောက်ပြီးတော့ဘယ်ညာဘယ်ညာပေါ့နော်အဲ့လိုမျိုးပြောဆိုခံရတယ်ဟိုအင်ဂျရီပြက်လက်အောင်ဒီဝိုင်းလောက်ကြတာမျိုးတွေရှိတယ်ဆိုတော့ဟိုပညာရေးနင်းကြတယ်မဆိုင်ပညာရေးထဲမှာဒါတွေကိုထည့်သင်ပေးတာမျိုးမိသားစုတွေစာသင်ကျောင်းတွေမှာဒါတွေကိုအလေးအထားနာဒါရီကိုနားလေဘူးသင်ကြားပေးတာမျိုးလေအဲ့ဒါမျိုးကြီးအားနေလို့ဖြစ်တယ်လို့လည်းအမှားဖြစ်တယ်။နှောက်ယှက်စော်ကားခံနေရတဲ့အမျိုးသမီးဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ပုပ်ဝင်လင်းလင်းပြောဆိုတင်တယ်လို့ဒေါညိုအသင်းကအကြံပြုပြောဆိုပါတယ်။အန်တီကတော့လေအမျိုးဒီလိမ္မန်းဆိုင်ကထိပါနှောက်ယှက်ခံရတဲ့အမျိုးသမီးကိုဖြစ်စေအမျိုးသားကိုဖြစ်စေပေါ့နော်။အဲ့လိုထိပါနှောက်ယှက်ခံရတဲ့ခံရသူများပေါ့နော်။ခံရသူများကမရှိပါနဲ့ပေါ့နော်။အာကျူးလွန်သူကရှေ့ရပဲကိစ္စဖြစ်တယ်ပေါ့နော်ဒီကိစ္စတွေက။ဒါကြောင့်မလို့ကျူးလွန်ခံရသူတွေကငြိမ်ပြီးတော့မြုံမနေကြနဲ့ပေါ့နော်။အာဖော်ထုတ်ပါပေါ့နော်။အာမိမိပေါ်မှာစော်ကားမှုတစုံတရာပြုလုပ်ခြင်းကိုကိုကခင်လူရှုလိုက်မယ်ဆိုလို့ရှိရင်အဲ့ဒီကျူးလွန်တဲ့သူကပေါ့နော်။နောင်ပေါ့နော်။အာသူကအပြစ်မှုတွေဒီပြစ်မှုတွေကိုစက်တိုက်ကျူးလွန်သွားလိမ့်မယ်ပေါ့နော်။သူကကျူးလွန်ခွင့်သူလိုင်စင်ပေးလိုက်သလိုဖြစ်သွားလိမ့်မယ်ပေါ့နော်ဒါကြောင့်မလို့အမျိုးသမီးဖြစ်စေအမျိုးသားဖြစ်စေပေါ့နော်လိမ္မာဆိုင်ရာထိပါနှောက်ယှက်ခံရတယ်ဆိုလို့ရှိရင်ဖွင့်ပြောပါတိုက်ထုတ်ပါအချင်းချင်းညီညီညွတ်ညွတ်နဲ့ဒါစုပေါင်းပြီးတော့ဒါတွန်းလှန်ကြပါလို့အတရားတိုက်တွန်းခြင်းနဲ့ပေါ့နော်အခုချိန်မှာတော့ရန်ကုန်တက္ကသိုလ်ဝင်းထဲမှာအစခံနေရတဲ့ကျောင်းသူတွေဟာတက်ဆိုင်ရာတာဝန်ရှိသူတွေကိုတွားရောက်တိုင်ကြပါပဲအရေးယူမှုမရှိပဲကျောင်းသူတွေရဲ့အပြစ်ပုံချတာတွေရှိနေတယ်လို့မန်နီလာဝင်းကပြောပါတယ်ပြီးတော့အဲ့လိုကြုံခဲ့ရတဲ့ဖြစ်စဉ်တွေကိုလည်းလူတွေအကြောင်းသူတွေကဘယ်လိုလဲဆိုတော့ဒီအဆောင်မှုတွေကိုတွားတိုင်အတိုင်တဲ့အခါမှာအဆောင်မှုတွေကတောင်းဝင်ဖြည့်ရှင်းအီးမေးလ်ချင်းမရှိတဲ့အပြင်သူတို့ကအကြောင်းသူတွေကိုပဲပို့ပြီးတော့ဟိုဟာအကြောင်းသူတွေရဲ့အပြစ်လိုပဲပုံချတယ်အာပုံချတော့အကြောင်းမိုင်းဆိုင်ရာနေလေကျမတို့တောင်းဝင်အရေးယူပေးဖို့ဒီကိစ္စတွေကိုတင်ပြရတယ်တင်ပြတော့အကြောင်းမိုင်းဆိုင်ရာလည်းလုံးဝအရေးမယူပေးဘူးကျမဆိုလို့ရှိလို့ရှိရင်တစ်လပိုင်းလုံးဝဒီလမ်းထဲမှာပဲပထုံလမ်းထဲမှာပဲကျမတို့အကြောင်းအပြင်မှာနေ့လေဆန်းစနားကြီးအကြောင်းလှုပ်လို့အပြင်မှာဖြစ်တာအဲ့လိုဖြစ်တဲ့ကိစ္စမှာလည်းကျမကိုယ်တိုင်အကြောင်းသူအနေနဲ့အမှုတော့ဖွင့်တယ်အမှုတော့ဖွင့်တဲ့အခါမှာအဲ့ဒီဒီရဲစခန်းကလည်းဘာမှမလုပ်ဘူးပေါ့ကျမတို့
အမလုပ်ပေးတဲ့အခါကျတော့ကျမတို့မှာဒီကြောင်းသွားကြောင်းပြောင်းလုံးဝအခက်ခဲဖြစ်တယ်ဒီတက္ကသိုလ်နယ်မြေထဲမှာနေရလုံးဝလုံခြုံမှုမရှိအမျိုးသမီးတယောက်ကိုဖြစ်ဖြစ်အမျိုးသားတယောက်ကိုပဲဖြစ်ဖြစ်သူ့ရဲ့လွဲမနေတဲ့အခြေအနေတွေကိုအကြံပြုတက်မှတ်ပေးရမယ်အစားလှောင်ပြောင်းတာတွေမလုပ်ဖို့အတွက်ကိုယ်တိုင်ကစတင်ပြုပြင်ပြောင်းလဲရမှာဖြစ်တယ်လို့ဒေါက်ခင်နင်းကြည်သားကအကြံပြုပြောဆိုပါတယ်ဒီလိုအရာတွေကဟိုအမတို့ဘယ်သူကနေစရမလဲလို့ပြောရင်ကိုကနေစရမှာပေါ့နော်ဆိုတော့အမတို့ကဟာဘယ်သူမှားတယ်ဘယ်သူမှန်တယ်အဲ့ဒါတွေအမတို့ပြောနေကြမယ်အစားငါဘလောက်မှန်ပြီလေငါ့ကိုလုံးမိနေသလားပေါ့နော်အမျိုးသမီးတယောက်မှားနေတယ်အဲ့ဒါမျိုးငါ့ကိုဝင်ပြီးဟားလိုက်မိပြီလားတော့အမျိုးသားတယောက်မှားနေတယ်ဒါကိုကိုကသူ့အပြုသဘောအနေနဲ့သွားပြီးလက်တွဲခေါ်ပြီးအကြံဉာဏ်ပေးရမယ်အစားဟာရီရတယ်ပေါ့နော်ဆိုပြီးသွားပြီးတော့ရီလိုက်မိပြီလားဆိုတာမျိုးပြန်ဆန်းစစ်ပြီးတူချင်းတူချင်းစီရနေအဲ့လိုလေးအစားပြုစေချင်ပါတယ်အမလည်းကိုကိုအစားပြုကြိုးစားနေပါတယ်ရှင်မြန်မာနိုင်ငံရဲ့အခြေခံဥပဒေပုံမှာ353ဟာပြဋ္ဌာန်းထားတာကညီသူမဆိုးတည်ဆဲဥပဒေနဲ့အညီတဘာအသက်ကိုဖြစ်စေပုဂ္ဂိုလ်ဆိုင်ရာလွတ်လပ်မှုကိုဖြစ်စေနှစ်နာဆုံးရှုံးမှုမရှိစေရလို့ပြဋ္ဌာန်းထားပါတယ်